အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့အင်္ဂလိပ်စကားပြောလေ့လာနေသူများမဖြစ်မနေတည်ထားတဲ့အင်္ဂလိပ်စကားပြောတဲ့အထောက်အကူပြုတဲ့တရားများဆိုတဲ့အစီအစဉ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်ရဲ့မိတ်ဆွေတငယ်ချင်းများကိုမျှဝေသွားမယ်တရားလေးကတော့ it's gonna be ParadiseForYou ပဲဖြစ်ပါတယ်သူ့ရဲ့အဓိပ္ပာယ်ကတော့တခုခုတယောက်ယောက်ကအဲ့လိုဖြစ်မဲ့ပုံပဲဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဒီမှာတော့ကျွန်တော် it ကိုစားပြုပြီးတော့ပြထားတယ်ဆိုပေမဲ့ကျွန်တော်အောက်မှာရှင်းပြထားတဲ့အတိုင်းပဲ he she ဒါမှမဟုတ် person's name အနေနဲ့တွေ့သုံးလို့ရပါတယ်ဒါဆိုရင်ခဏနေကျွန်တော်နဲ့အတူတူဥပမာစာကြောင်းတွေကိုကြည့်ကြရအောင်ပါโอเคဒါဆိုရင်ကျွန်တော်တို့စလိုက်ကြရအောင်ပါနံပါတ်1စာကြောင်းကတော့ it's going to be delicious ဒါကအရသာရှိမဲ့ပုံပဲဒီနေရာမှာစကားပြောကြပြောမယ်ဆိုရင်တော့ it's going to be delicious မဟုတ်ဘဲနဲ့ it's gonna be delicious လို့လည်းပြောလို့ရမှာဖြစ်ပါတယ်โอเคနံပါတ်2ဥပမာကတော့ it's gonna be easy ဒါကလွယ်ကူမဲ့ပုံပဲဒီစာကြောင်းမှာဆိုရင်လေ it's going to be easy ဒါကလွယ်ကူမဲ့ပုံပဲဆိုပြီးတော့သုံးလို့ရမှာဖြစ်ပါတယ်အဓိပ္ပာယ်ကတော့အတူတူပါပဲစကားပြောတဲ့အခါမှာဆိုရင်အတူကောက်ချုပ်ပြီးတော့ it's gonna be ဆိုပြီးတော့လုပ်လို့ရတာဖြစ်ပါတယ်ဒါဆိုကျွန်တော်တို့နောက်ထပ်ဥပမာနှစ်ကြောင်းကိုအတူတူကြည့်လိုက်ရအောင်ပါဒီဥပမာနှစ်ကြောင်းမှာတော့ကျွန်တော် it မဟုတ်ဘဲနဲ့လူနာမည်တွေနဲ့စာထိုးသုံးပြထားတာဖြစ်ပါတယ်โอเคဒါဆိုရင်အပေါ်ဆုံးစာကြောင်းကိုအရင်ဆုံးကြည့်ပါမယ် Silly is going to be successful Silly ကအောင်မြင်တော့မဲ့ပုံပဲဒီနေရာမှာစကားပြောကြပြောမယ်ဆိုရင်တော့ Silly is gonna be successful Silly ကအောင်မြင်တော့မဲ့ပုံပဲโอเคနောက်တစ်ကြောင်းကတော့ Mike is going to be grumpy after I tell him ဒီစာကြောင်းရဲ့အဓိပ္ပာယ်ကတော့ကျွန်တော်သူ့ကိုအဲ့ဒါကိုပြောလိုက်လို့ရှိရင် Mike ကစိတ်တူတော့မဲ့ပုံပဲဒါမှမဟုတ်ရင်စိတ်ကတိကောက်ဖြစ်တော့မဲ့ပုံပဲဒီလိုမျိုးသုံးရတာဖြစ်ပါတယ်ဒီနေရာမှာ grumpy ဆိုတဲ့အသုံးနှုန်းလေးကစိတ်တူတော့ဒါမှမဟုတ်ရင်စိတ်ကတိကောက်ဖြစ်တော့ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်โอเคဒါဆိုရင်နောက်ထပ်ဥပမာတစ်ကြောင်းကိုထပ်ပြီးတော့ကြည့်ရအောင်ပါအပေါ်ဆုံးတစ်ကြောင်းကတော့ he is going to be tough to deal with သူကပေါင်းဝတင်ရတာခက်မဲ့ပုံပဲကျွန်တော်ဒီစာကြောင်းမှာသုံးပြထားတဲ့ deal with ဆိုတဲ့အဓိပ္ပာယ်ကတော့တကယ်တမ်းပြောမယ်ဆိုရင်တော့ deal with somebody တယောက်ယောက်နဲ့ပေါင်းသင်းသည်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်โอเคနောက်တစ်ကြောင်းကိုကျွန်တော်တို့တူတူကြည့်ရအောင်ပါ He is going to be terrific at that အဓိပ္ပာယ်ကတော့သူကအဲ့ဒီမှာအရန်ကိုတော်မဲ့ပုံပဲဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒီနေရာမှာ terrific at something တခုခုမှာအရန်တော်သည်ဆိုတဲ့အဓိပ္ပာယ်နဲ့မှတ်သားထားကြစေချင်ပါတယ်သူနဲ့ဆင်တူတဲ့အဓိပ္ပာယ်ကတော့ very good at something ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်โอเคဒါဆိုနောက်တစ်ကြောင်းကိုထပ်ပြီးကြည့်ရအောင်ပါအပေါ်ဆုံးတစ်ကြောင်းကတော့ she is going to be relieved to hear that သူမအဲ့ဒါကိုကြားဖို့စိတ်တက်တောင့်တက်တာရှိမဲ့ပုံပဲစိတ်အခြေအနေတက်တောင့်တက်တာရှိမဲ့ပုံပဲဆိုပြီးတော့ပြောတာဖြစ်ပါတယ်နောက်တစ်ကြောင်းကတော့ she is going to be scared after watching that movie သူမအဲ့ဒီရုပ်ရှင်ကိုကြည့်ပြီးတဲ့နောက်မှာကြောက်သွားမဲ့ပုံပဲကျွန်တော်ထင်ပေါ့နော်ဒါတရေကားပဲဖြစ်ဖြစ်လူသက်ကားပဲဖြစ်ဖြစ်စတဲ့ရုပ်ရှင်ကားတစ်ခုကိုကြည့်ပြီးတဲ့နောက်မှာသူမှကြောက်သွားမဲ့ပုံပဲဆိုပြီးတော့ပြောတဲ့အခါမှာသုံးထားတဲ့စာကြောင်းလေးပဲဖြစ်ပါတယ်ဒါကျွန်တော်တို့နေ့စဉ်ဘဝမှာပဲတယောက်ယောက်ကအဲ့လိုလုပ်လိုက်ရင်ကြောက်သွားမဲ့ပုံပဲဆိုပြီးတော့ပြောချင်တဲ့အခါမျိုးမှာလည်းဒီလို grammar လေးနဲ့သုံးလို့ရပါတယ်နောက်ထပ်ဥ
ဥပမာဝါကြလေးတစ်ခုကတော့ it's gonna be depressing သူ့ရဲ့အဓိပ္ပာယ်ကတော့ဒါကစိတ်မချမ်းသာဖြစ်စေမဲ့ပုံပဲအဲ့ဒီသုံးလုံးလေးဖြစ်ပါတယ်ဒီနေရာမှာ depressing ဆိုတဲ့အဓိပ္ပာယ်ကကျတော့စိတ်မချမ်းသာဖြစ်စေတော့ဒါမှမဟုတ်လို့ရှင်ဝမ်းနည်းမှုဖြစ်စေတော့ဆိုတဲ့အဓိပ္ပာယ်မျိုးနဲ့သုံးထားတာဖြစ်ပါတယ်နောက်တစ်ကြောင်းကတော့ it's going to be exciting ဒါကစိတ်လှုပ်ရှားစရာကောင်းမဲ့ပုံပဲ exciting အဓိပ္ပာယ်ကတော့စိတ်လှုပ်ရှားစရာကောင်းသောဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် Okay နောက်တစ်ကြောင်းကတော့ it's going to be disgusting အဓိပ္ပာယ်ကတော့ဒါကဆက်ဆုပ်ယွန်ရှားစရာကောင်းမဲ့ပုံပဲဒါမှမဟုတ်လို့ရှိရင်လေမုန်းစရာကောင်းမဲ့ပုံပဲဆိုပြီးတော့သုံးတဲ့အခါမျိုးမှာဒီလို sentence လေးကိုသုံးလို့ရပါတယ်Okay ဒါဆိုရင်ကျွန်တော်နဲ့အတူတူဒီနေ့ပြောပြပေးသွားတဲ့ဥပမာတွေကိုကြည့်လိုက်ကြရအောင်ပါ He is going to be tough to deal with သူကပေါင်းအသင်ရခက်တော့မဲ့ပုံပဲနောက်တစ်ကြောင်းက He is going to be terrific at that သူကအဲ့ဒီမှာအရန်ကိုကျွမ်းကျင်မဲ့ပုံပဲနောက်တစ်ကြောင်းကတော့ She is going to be relieved to hear that သူမဟာအဲ့ဒါကိုကြားဖို့စိတ်တက်တောင့်တက်တာဖြစ်မဲ့ပုံပဲနောက်တစ်ကြောင်းကတော့ She is going to be scared after watching that movie အဲ့ဒီရုပ်ရှင်ကိုကြည့်ပြီးတဲ့နောက်မှာတော့သူမကြောက်သွားမဲ့ပုံပဲနောက်တစ်ကြောင်းကတော့ Silly is going to be successful Silly ကအောင်မြင်မဲ့ပုံပဲနောက်တစ်ကြောင်းကတော့ Mike is going to be grumpy after I tell him သူ့ငါအဲ့ဒါကိုပြောလိုက်တဲ့နောက်မှာ Mike ကစိတ်တူမဲ့ပုံပဲနောက်ထပ်ဥပမာ၅ကြောင်းကတော့ It's going to be delicious ဒါဟာအရသာရှိမဲ့ပုံပဲနောက်တစ်ကြောင်းကြည့်ပါမယ် It's gonna be easy ဒါကလွယ်ကူမဲ့ပုံပဲနောက်တစ်ကြောင်းကတော့ It's going to be depressing ဒါကစိတ်မချမ်းမသာဖြစ်စေတော့မဲ့ပုံပဲနံပါတ်၄ကြောင်းကတော့ It's going to be exciting ဒါကစိတ်လှုပ်ရှားစရာကောင်းမဲ့ပုံပဲနောက်ဆုံးတစ်ကြောင်းကတော့ It's going to be disgusting ဒါကဆက်ဆုပ်ယွန်စရာကောင်းမဲ့ပုံပဲဒါမှမဟုတ်ရင်ဒါကမုန်းစရာကောင်းမဲ့ပုံပဲဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးသွားတဲ့ grammar လေးကိုအားလုံးပဲနားလည်သဘောပေါက်ကြလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီနေ့မျှဝေပေးသွားတဲ့ grammar လေးရဲ့ဥပမာစာကြောင်းတွေကိုနားလည်သဘောပေါက်အောင်လုပ်ပြီးတော့ကျွန်တော်မိတ်ဆွေတငယ်ချင်းများအနေနဲ့လည်းကိုယ်ပိုင်ဝါကြတွေကိုဖန်တီးတည်ဆောက်ဖို့တိုက်တွန်းချင်ပါတယ်ဒီဗီဒီယိုလေးကိုပြီးဆုံးတဲ့ဒီကျွန်တော်နဲ့အတူတူ like ပါကြည့်ရှုပေးခဲ့ကြတဲ့ကျွန်တော်ရဲ့မိတ်ဆွေတငယ်ချင်းများအားလုံးတယောက်ချင်းစီကိုကျွန်တော်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း subscribe မလုပ်ရသေးရင် subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ဗျဒါဆိုရင်ကျွန်တော်တို့နောက်တစ်ချိန်မှာပြန်တွေ့ပါမယ်